သမားရှင်ကျမတို့ခုရောက်ရှိနေတဲ့တိတိကူဘုရားတက္ကသိုလ်ကြီးကစကိုင်းရွေးချက်သေးဆောင်အထင်ကရနေရာတစ်ခုဖြစ်ပါတယ်။တိတိကူဆရာတော်ဘုရားကြီးကအခြေခံစနစ်နဲ့ပုံစံငယ်တွေကိုလမ်းညွှန်စီမံပေးတော်မူခဲ့ပါတယ်။ဒီစာအုပ်ကြီးရဲ့ဘိသူကဒီဇိုင်းတော်တော်များများကိုတော့တန်ဖိုးဝီဦးဝင်းမောင်ကရေးဆွဲပေးခဲ့ပြီးတော့အင်ဂျင်နီယာပညာရှင်ကတော့ဦးစောထွေးစောလို့သိရပါတယ်ရှင်။ကျမတို့တွေတိတိကူဘုရားတက္ကသိုလ်ထဲမှာဝင်ရောက်ပြီးတော့လေ့လာမှာဆိုတော့ပရိသတ်ကြီးလည်းကျမတို့နဲ့တူတူဝင်ရောက်ပြီးတော့ကြာတော့လေ့လာပေးဦးနော်။ဒီဓမ္မစရိယလည်းအောင်ပြီးတယ်တက်တော်လည်း28နှစ်မကျော်သေးဘူးကျမ်းမာရေးလည်းကောင်းတယ်ဆိုရင်ဘုံတော်ဒီအတွင်းထဲကိုဘုံတော်ဟိုသူတို့ရဲ့အရေးချင်းကိုစစ်ပြီးမှလက်ခံပါတယ်အဲ့ဒီတန်ခါတွေအတွက်ကိုတော့ဘုံတော်ကကျမ်းမာရေးလည်းတောင်းယူပါတယ်အဲစာအုပ်အနေရေးလည်းအကုန်လုံးတောင်းယူပေးပါတယ်ပညာရေးရောပေါ့နော်ဆိုတော့အဲ့ဒါလေးတောင်းယူပေးတယ်အဲ့တော့ဘုံတော်ဒီထက်မှဘုံတော်တိုက်ရိုက်တောင်းယူထားတာကတော့130နဲ့တပါရှိပါတယ်။ဟိုဘေးကျောင်းမှာနေပြီးတော့ဒီမှာလာပြီးတော့ပညာသင်ကြတဲ့တန်ခါတွေရောဒီလက်ရှင်တွေရောအလုံးစုစုပေါင်းဆိုရင်စကိုင်းတက္ကသိုလ်အနေနဲ့250ရှိပါတယ်။ပြည်သူများရှင်တိတိကူဆရာတော်ဘုရားကြီးရနေပြီးတော့ဒီစာအုပ်ရဲ့ဒီဇိုင်းကိုအိန္ဒိယနိုင်ငံစံကြည်စည်တွေကိုပုံစံတူယူပြီးတော့ကြတော့တည်ထားခဲ့တာပဲဖြစ်ပါတယ်ရှင်။ဒီစာအုပ်ရဲ့အတွင်းပိုင်းမှာဆိုလို့ရှိရင်လည်းသာသနာတော်ရဲ့အရေးပါတဲ့အချက်ရှိချက်ကိုလည်းအင်္ဂလိပ်လိုစာတမ်းထူထားတာကိုလည်းထူးခြားစွာတွေ့ရပါတယ်ရှင်။အပြင်မှာရှိတဲ့မူဒရာမျိုးစုံအဖုံဖုံနဲ့ရုပ်ပွားတော်မြတ်တရားလည်းနိုင်ငံပေါင်းစုံကခေတ်ဆက်ဆက်ကရုပ်ပွားတော်မြတ်တွေဖြစ်တယ်လို့လည်းသိရတယ်ရှင်။ဒါကြောင့်မို့ကျွန်တော်တို့အဲ့ဒီရုပ်ပွားတော်မြတ်တွေကိုသွားရောက်ပြီးတော့ဖွင့်ပြကြည့်ကြရအောင်ပါနော်။ဘုံတော့ပါကစ္စတန်တို့အာဖဂန်နစ္စတန်တို့ဒီသွားပြီးလေ့လာဖို့ဆိုတာလုံခြုံရေးအရာရောယဉ်ကျေးမှုအရာရောမလွယ်ဘူးလေမလွယ်ပါဘူးသွားလာရေးအရာရောဆိုဒီမှာဝင်လဲလေ့လာလို့ရှိရင်ဟိုနိုင်ငံတကာကိုရောက်သွားတယ်လို့ပဲခံစားရပါတယ်လားလဲတဲ့လူတွေကဟိုဒီလိုစောင်းရည်ရောက်လာပြီဆိုလို့ရှိရင်တော့ဖျားဖို့တွေတော်တော်များများကြာလာပါတယ်